ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Smart ရဲ့ Good YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခါမှာတော့ပရိသတ်တွေအတွက်စာရေးသူမောင်စနစ်ရေးသားထားတဲ့ငှက်ဆိုးအပိုင်းကိုကိုတင်ဆက်ပေးကြပါမယ်။အစီအစဉ်လေးစတင်ကမှကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်သမျှ Video တွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဘေးနား Notify Bell လေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါရစေ။ကျမတို့အစီအစဉ်တင်ဆက်သူဟေမန်ကိုကိုဖြစ်ပါရစေ။ကျုပ်ကြောက်ရောက်တာအတော်တော်ကြာပြီ။ကျုပ်တို့ကြာလူရောစုံနေဗျဘာလာလောက်ကြရတော့မသိဘူးအထက်လန်းဆရာတွေတော်တော်များများကလည်းကြောက်အောင်လာကြတယ်ဥပောက်ဆိုကျုပ်ကိုတော့ခေါ်နေတာကျုပ်ကမလိုက်တာဒီလိုနဲ့တနေ့ကျတော့ကျုပ်တို့ရဲ့ကြောင်ကိုအညိုရောင်ယောဂီအင်ကြီးဝတ်စုံဝတ်ပြီးတော့ပရီးတကုတ်ကိုလေဘင်းမှာဆွဲထားတဲ့သူတယောက်ရောက်လာတယ်ဗျအဲ့ဒီချိန်ဘိုးကရက်ွက်တဲ့သွားနေတာဆိုတော့ကျုပ်တယောက်လည်းဆောင်းလွှဲမှာရှိနေတာပေါ့ကိုရဲ့နှစ်ပါးလည်းစာအန်နေလေဗျကျုပ်ကလည်းအဲ့ဒီယောဂီဝတ်စုံတဲ့လူအရင်မေးလိုက်တယ်ဆရာကြီးဘာကိစ္စရှိလို့လဲဆရာတော်ရှိလားကောင်လေးရှိရဲ့ဗျ။အေးအေးငါเจ้าမော်သွားလိုက်အောင်မေ။ဟိုကျုပ်ကလိုက်ခဲ့မေ။ကျုပ်ကဒစိမ့်တယောက်ဖုန်ကြီးเจ้าမော်တက်မှာခွင့်ပြုကြလား။အားကြောင့်ကျုပ်ကရှိရနေဥအောင်တက်လိုက်တယ်။เจ้าမော်ရောက်တော့ဆရာတော်ကပက်လက်ကလေးထိုင်မော်ထိုင်မျိုးစာဖတ်နေရလေဗျ။ကျုပ်ကလည်းလက်ဥကလေးချီပြီးတော့ဆရာတော်ရှောက်မဲကြံလို့ရှိသေးတယ်။ဖုန်ညာကျုပ်တို့လှည့်ကြည့်မိတ်နေ။ဘိုးတော်စိန်ဘလို့ရောက်လာလဲ။တပည့်တော်ဒီနေဘက်ကိုရောက်တာနဲ့ဝင်လာတာပါဖေယား။ကဲကဲဘိုးတော်ထိုင်အောင်။တမဖေယားဒီကောင်လေးကကြောင်းသားတလားဖေယား။ဟုတ်တယ်ဘိုးတော်တမဒီကောင်လေးကတော်တော်လက်လက်တော်ရှိသားဖေယားဖုန်ကြီးကခေါင်းမဲညှိပြရဲဗျပြီးတော့ဘိုးတော်ဆိုရဲ့ပုတ်ကွာကျုပ်ကိုကြည့်ပြီးတော့စကားဆိုတယ်ကောင်လေးမင်းငါးနောက်လိုက်ခဲ့လို့ရလားဆရာတော်ရဲ့ကြောင်းသားဆိုတော့လိုက်ခဲ့စေချင်တယ်ဘာလိုက်လောက်ရမှာလဲဗျဒီကနေဆိုရင်တော့တရက်လောက်သွားတယ်ရွာကိုသွားမှာနည်းနည်းတော့တောကြတာပေါ့ကွာရွာဆိုရဲ့ကျုပ်ကနည်းနည်းလန့်နေပြီဒါပေမဲ့အဲ့လိုဆရာကြီးရဲ့နောက်ကိုလိုက်ရတာပညာတော့ရတယ်လीဗျအဲ့တော့တိတ်တော့မငင်းချင်ထိုင်မဲ့ဟန်တော့ဖို့ရသေးရဲ့ကျုပ်ကအင်တာနက်လုံနေတော့မှဖုန်းကြီးကမိတ်နေဗျစနေမင်းလိုက်သွားလိုက်ကွာကျောင်းမလည်းအလုံးမမရှိအောင်ဘိုးတော်တို့ကလူတွေရဲ့ကောင်းကျိုးပြုနေလိုက်သွားလိုက်ကြားလာတင်မဖေဟာတပည့်တော်လိုက်သွားလိုက်ပါမယ်ကဲကဲအဲ့တော့ဆိုမင်းလိုက်လှုပ်ရှားရှိရလုံးဖုန်းကြီးလည်းဘိုးတော်နဲ့စကားပြောလိုက်အောင်မယ်အဲ့နဲ့ကျုပ်ကလည်းကျောင်းမနေဆင်းပြီးတော့ကျောင်းရှိဆောင်နှမ်းမှာထိုင်နေရပေါ့ဗျာမကြပါဘူးဘိုးကကုန်းတုံးလေးကင်ပြီးတော့ရောက်လာသူကကုန်းတရားပါစက်တဲထိန်နဲ့စကားလှမ်းဆိုရဲဗျဟေးစနေဘာငေးနေရလဲဘာငေးရမှာလဲဗျဖုန်ကြီးကကျုပ်ကိုဘိုးတော်တယောက်နောက်လိုက်ခိုင်းလိုက်ပြန်ပြီဗျဘယ်ကဘိုးတော်လဲစနေကကျုပ်လည်းမသိပါဘူးဗျဖုန်ကြီးခေါ်လိုက်တာတော့ဗါတယ်ဩမှတ်မိပြီဘိုးတော်စိန်နေဗျဩဘိုးတော်စိန်ရောက်နေလားအေးလိုက်တာတော့စနေရေဘိုးတော်စိန်နေဆိုရင်မင်းအတွေ့အကြုံတစ်တည်းရမှာတေးကြတယ်ဘိုးတော်စိန်တက်အောင်ပေါင်းဘလို့တက်အောင်ပေါင်းမှာလဲဗျဘိုးတော်ပုံစံကြီးကတိတ်တော့တက်အောင်ပေါင်းမှမလွယ်ဘူးနော်မထင်လို့ပါကွာ။ဟာပြောမယ်နားထောင်။အဲ့ဒီဘိုးတော်ဆရာလေး၊ तू ပြောတာဟုတ်ကဲ့တလုံးနဲ့ပြောသမျှနာခံတတ်တဲ့သူထက်သူ့ကိုပြန်ပြောတတ်တဲ့သူပိုပြီးသဘောကျတာကွာ။အော်ဒါပြင်တော့ကျုပ်နဲ့အဆင်သင့်တာပေါ့။အေးဟုတ်တယ်။မင်းကလည်းကတိကသက်အဲ့တော့ဘိုးတော်ဆရာအကြိုက်ပေါ့ကွာ။ကျုပ်လည်းတွေးလိုက်မိပါတယ်။ဒီဘိုးတော်နဲ့ကျုပ်တော့တွေ့ပြီးပေါ့ဗျာ။ဘိုးတော်ဆရာဆိုရက်ဘိုးတော်နဲ့ကျုပ်လည်းမနေ့စောစောကြောင်းကနေထွက်လာခဲ့လိုက်တယ်။ဘိုးတော်ကကုန်းကတော့ဘာစားသလဲမမိနဲ့ဗျကျုပ်တို့ဘိုးကတော့မှတခါတလေမှသာကုန်း200ထပ်သွားတာဘိုးတော်ဆိုတာ300ထပ်စားတာဗျကျုပ်ကလည်းဘိုးတော်ကြည့်ပြီးပြောလိုက်တယ်ဘိုးတော်ရဲ့ကုန်းမို့နဲ့ဘိုးတော်လည်းမွဲမှာပဲနော်မင်းကလည်းငါကကုန်းစားတာပြန်ဘာလို့သိလို့လဲဟာကုန်းကတော့အဝစားပြစေစားပါပါဇက်ကရဲတဲ့အစင်တန်လို့မျိုးမဲနေပြီမင်းကငါဝေဖန်လာတော့ကောင်းလေမဟုတ်ပါဘူးဗျအဲ့လိုက်ထားလိုက်ပါကျုပ်တို့ကြောင့်အစိုးရထွက်လာပြီးဘယ်လိုသွားမှာလဲမျိုးရဲ့ဘောကွာရထားစီးသွားမှာကွာငါတို့သွားမယ်ရွာတောင်ကြီးနောင်ရွာတယ်ကွာဟုတ်ကျုပ်ရင်ကြားတော့မကြားဘူးကဲကောင်းလေတော်တော်လျှောက်ကွာရထားမရကျုပ်တို့တွေလည်းရထားပူတာအထီကိုလမ်းလျှောက်လိုက်ကြတယ်လူကြီးကတော့တိတ်နေရဗျမြို့ရဲဆိုမြင်းလေးလေးတစည်းတလေးနဲ့ကားတစည်းတလေးပဲရှိသေးတာရထားပူတာရောက်တော့လူလည်းမရှိသေးပါဘူးဗျကျုပ်နဲ့ဘိုးတော်ကလည်းထိုင်ကုန်းလေးမှာထိုင်နေဘိုးတော်ကကျုပ်ကိုငွေတချို့ထုတ်ပေးတယ်ဗျပြီးတော့ဘူရာယုံနဲ့ကိုမျက်စပြုတ်ပြီးတော့ကောင်းလေလက်မှတ်သွားပဲကွာကျုပ်လည်းဘာမှပြန်မပြောဘဲနဲ့ဘူရာယုံနဲ့ကိုဝင်ခဲ့လိုက်တယ်။လက်မှတ်ရောင်နဲ့အပေါက်လေးရနဲ့တစင်ကြည့်ပြီးတော့ရုံမိုင်းကအိတ်ညာတွေ့ရတယ်။အစိုးရရှိသေးရအောင်ဗျာ။ဒါပေမဲ့ကျုပ်ကလည်းဘိုးတော်ခိုင်းတာဆိုတော့နှိုးလိုက်ရတာပေါ့။ရုံမိုင်းပြုတ်ရုံမိုင်းဟေးဘသူရောကွာအစိုးရ9နာရီမှယထာအဆိုင်မှာမင်းတို့က3နာရီပဲရှိသေးတယ်။ဘာလုပ်တာလဲ။လက်မှတ်ဖြတ်ချင်လို့ပါဗျာ။အခုမှတော်တော်ဝရိယကောင်းနေကောင်းနေလာတွေ့နေ။ဘယ်နှဆောင်လဲပြော။နှဆောင်ပါ။ယော့ပေးငွေ။
ကျုပ်လည်းလက်မှတ်ယူပြီးငွေပေးပြရတဲ့ရှင်လေးရနဲ့ပြန်ထွက်ပြီးဘိုးတော်ထိုင်နေရှင်ပြန်ခုံပြီးမှဝင်ထိုင်လိုက်တယ်။ကျုပ်ကလည်းဘိုးတော်လက်မှတ်ပေးလိုက်ပြီ။ဘိုးတော်ငါနိုင်မှာရထားဆိုင်မှာအခုအစိုးရရှိသေးတယ်။တကယ်လို့အဲ့လိုရသေးရ။ဒီဘူးရားထဲမှာလှုပ်ရှားတစ်ခုရှိလို့ပေါ့ကွာ။မင်းခဏဆောင်နေမကြခင်တိလာလိမ့်မယ်။ကျုပ်လည်းဘာမှပြန်မပြောဘဲနဲ့ဘိုးတော်ရဲ့
Tak kau malih balut dah le, sobio cini ne tua. Tanah ini bawa elai dah biar. Cukup ni lom view dah. Ane pura le tu ibu meja no pura le kah biar. Tu mien ne bawa. Kena ni lor cukup pura tu tu ni lah biar. Ya, seni. Mee ay nau tua. Ekau mau lembu yo mau biar tua pelai sengwa. Oh, pura sekarang biar saya na biar. Mee sekarang lor mian lah biar. Ngah kain lu dah lusa makwa. จุกาเลยปูโรเปียมาเปียวโรเวเน่ข้าแล้วน่าอย่าทำแล้วมามาการันเพียเอเนี่ยก็มาลิสิตัวไรดาวบ่ะจุกาเอ้ยน้าวก็ตัวลิจะต้องมีท่าลิเวเอลูเน่ถ้าพี่เวเน่เอ้ยมิงลีน้าวชอบขานี่มาเอเนี่ยมิงลีมาเฮเวเน่ตัวโตอีพี่เนี่ยจุเล่นอะไรจุมีสิเนี่ยมิงลีเล่นชอบตัวเวเอ้ยดาวมีเงี้ยดาวบ่ะปูโรพี่เวตัวโตอีพี่ตัวมันมันตีอันนี้จุกาเลยเอ้ยตัวโตอยู่มันให้เมเน่เนี่ยแต่ละวันนี้อากงต้องมีเพลย์ดาวบ่ะ จ้าเอ้ยแต่เดี๋ยวเพื่อบีรอปูรอหน้าเปลี่ยนอะไรปูรออากงว่าหนิพามาพี่ตลอดเว้ยตัวเดียวบอกว่าเจ้าเนี่ยปูรอปูรอโซยานี่รู้ได้เว้ยเจ้าเทมาร์เอ้ยที่เราเรียกพี่แม่แม่ตีลูกโซลาราเว้ยพี่แม่โซลาเลยเจ้าเลยข้าจะจ่ายที่ภาษาคำมันพี่เอาไว้เนี่ยไทยนี่ดีเลยนั่นรู้เจ้าตีเจเนสิทธิ์เทมียาเนี่ยมีอะไรเดียวปูรอโซน่ามีมาเดียวกันเนี่ยปูรอรู้เปล่าติดตามพี่ตัวอะไรเปล่า ปัญญาเดียวกว่าอย่าท้าบอกมาปาร์เรกองเดียวมาจีเนลุตุยปัญญาเนี่ยได้ดาวกว่าฮะรู้เดียวจะเนี่ยจะเนี่ยดูเรื่องของเราข้าอยากกงนะบ่เมียอะไรกว่าปัญญาเดียวบ่าสมารถตัวเราไปดูลูกคิวใส่มาเลยฮะเจ้าเลยพามาทำมันมีรอบเนี่ยปุโรยนามาทำมีรอบปุโรยเลยทายเลยจิ๋วเจ้ากูเลยไปบูดชูไล่ดาวบ่ยะดิลูเน่แม่งานไหนทุเรศท้าใส่เดียบยะไอ้เจนรู้เรื่องอะไรส่งในบ่ยะเจ้าดูอะไรไอ้เสียสิทายงมาหัวไทยนะบ่ จะท้าบูราเลยทว่าเจ้าแม่นักเองเลี้ยงเลยชาบีสุรลุยสกายพิจารณาบ่ยะเจ้าเนี่ยผู้รอยเนี่ยเดินเชิงใจมาชอบกิบวิสุเนี่ยไม่มาจีเดียวเนี่ยปังปารียะตัวเรียกเข้ามาเนี่ยมาเก่าตัวเนี่ยมีสังดูชอบเด็กหูเป็นแหล่งทางงูนี่ที่เอียรู้เรื่องเนี่ยว่าสกายพิจารณาบ่ยะตัวรู้พิจารณาเลยน่าท้าจิ๋วจิมาเมื่อตามอยู่เนี่ยน้าเป็นเชื่อกว่ากันเลยทว่าเบาเสียเรื่อยๆเลย ตัวที่กันนั้นไปละอ่ะอาแม่น่ะกูทายาเป้าเสียรัวมีอภิญญาเมียเรามาตั้งเห็นตรงนี้อะไรฮู้ล่ะทายาเป้าเสียรัวสูบอยู่ในเมจีเนี่ยตัวเต้ไปลุที่ทุเรศอะไรลุยตัวตัวเมียเป้าจ่าเรศสูบเอ้ฮู้ป่ะโตจะมาเรื่อยเสียรัวลาบีรับผู้นายมาเอ้เจ้ากิวิสุเนี่ยไม่มาจีเนี่ยอาชาไม่มาจีสกับพี่นี่จ้าเจ้ากันเลยน่าท้าวเนี่ยบ่ตัวเรื่อยสกับพี่รับเสียนี่จ้าลายบ่เนี่ยทว่าลีอาตานี่เจ้าลาลีเว้เจ้ากับผู้รอดจีเลยเด้ บัวอะไรจะทำยังไงชอบกินวัวเดียวไม่มาอยู่จีนี่เปล่านั่นจะสกัดสูเลยเนี่ยบางอย่างขมิ้นเราเปลี่ยนเนี่ยทรายเป่าเสียรู้สุระน่าสามยังยังกว่าเดียวสองคันเนี่ยกูยังอยู่เปล่าละไม่ใช่เลยด่าฉันมาสกัดเปล่าเลยทรายเป่าเสียรู้เอ้ากูยังจีจะกัดที่เนี่ยได้ไหมน่าสามยังยังกว่าเดียวมันนี่ละใส่หน้าเนี่ยลูกจงเงี้ยนี่เกลี่ยจะว่าพงยังกูยังจีกูไปได้ละพาทรายเป่าเลย ตัวผู้มันตีพามันตีเนี่ยทรายเป่าดีทรายเป่าดีเนี่ยเอลูมีเนี่ยเช่าลงนี่ละเอลูกูยังจีปูโรว่าเอลูเปียโรชอบกินเว็บมีดมียาทอดาทรายเนี่ยเปียปูโรเนี่ยเปียวสูนี่ดีเชี่ยด่าลีปูโรยังพายังเนี่ยตัวเขาเปียมาเนี่ยนี่นึกว่าด่าอายุผ่านไปแล้วสานี่ใช่ใช่พับเปียเลยเอลูกูยังจีเนาะเพื่อเกย์น่าเลยลูน่าเมียจะพาย อภัยอุ้มเอเมียถอดดุนี่นึกว่าแต่อายุยัดดำมุขเขาเปล่าลูกข้างซ้ายนี่ฮะเลยเฮ้ไม่เข้าบุล่ะตัวผู้ชายชูนี่ตัวเอเซมิวอ่ะนี่นี่เปล่าเลยเปล่าซะปูรัวอ่ะโตก็กำลังเชื่อด้วยนี่อ่ะเปล่าเจ้าเพียงเทน่ามาเทนเฮาที่ปูรัวเป็นลูกปูรัวเลยรู้แล้วมาเทนไรมีอ่ะชอบกินวันไหนไม่มาอยากใส่ดูบีเจ้าด้วยเสียงในทอดดาวเปล่าจะชาเดียวในคงเลยเลยเปล่าเจ้าดูเลยมีสังทูเปล่าจีดัวร์อ่ะบ่เปล่าปูรัวเราคัดดีดีเว้ยเจ
chara mi mai gua. Mi chang bia yin li, na sa mian ye gua dia cha pai lu lai mi ji. Nya da ko yin ji li lu pyo lai me. Aru a sha ka ti ba de. Ko yin ji ya ba so ra. Be ya lu ri ya ko yin ji ye pao kya ri tai sai ni ya de ke hou ji man ni. Bo ro a chauk ko ji pyo tu ti ye a chang ni pyo pya ra pya.
ဘိုးတော်နဲ့ကျုပ်လည်းစကားတပြောပြောနဲ့ရခါစီးနေရပေါ့ဗျာအစောဟာရှော့ကြီးဝင်နေမိမကြီးအပေါင်းမာတွေကတော့မျက်စောင်းတထိုးထိုးနေပေါ့ဒီလိုနဲ့ရထားနဲ့မနက်စောစောကနေသွားလိုက်တာည12နာရီမှာကျုပ်တို့ဆင်းရမယ့်နေရာကိုရောက်တယ်ကျုပ်တို့ရထားပေါ်နေဆင်းကနေကြတော့ဘိုးတော်ကကျုပ်ကိုနှိုးတယ်ကျုပ်ကအိတ်နေအောင်အာနဲ့ကျုပ်ကလည်းဘိုးတော်ရဲ့လွယ်ကြီးလွယ်ပြောရထားပေါ်နေဆင်းလိုက်တယ်ဘူရာကတော့ရွာဘူရာလေးပါပဲတိတ်တိတ်လေးလူတွေတော့တိတ်မရှိဘူးဗျကျုပ်တို့လည်းရထားပေါ်ဆင်းတာနဲ့လူကြီးနေရောကျုပ်တို့အနာကိုလာတယ်သူတို့ရဲ့ပုံတွေကိုကြည့်ရတာတော့ရိုးရိုးကြီးတွေပါလက်ထဲမှာလည်းဓမီတယောက်တစ်လက်နဲ့ဗျဘိုးတော်မြင်တော့မဲတရဲနဲ့စကားဆိုတယ်ဟိုဘိုးတော်စိန်ဆိုတာလားဗျဟုတ်ပါတယ်ဟိုကျုပ်တို့ကတောင်ကြီးနာဝင်ရှာပါဘိုးတော်လာဆောင်နေရပါအာနာပါတယ်ဗျကျုပ်တို့တော်တော်ဆောင်နေရလို့ရပါပြီဗျရွာသားနှစ်ယောက်ကလည်းရှေ့ကနေဦးဆောင်ပြီးရထားပူတာပေးရလှဲလေးစီကိုတွားလိုက်ပြီးတော့ဖြုတ်ထားတဲ့နှွားတွေကောက်နေဗျနှွားလည်းကောက်ပြီးတော့ကျုပ်တို့နှစ်ယောက်ကလည်းလဲပေါ်တက်လိုက်တာပေါ့ပြီးတော့ရထားလမ်းလေးပေါ်ကနေဆင်းပြီးတော့လှဲလမ်းတိုင်းတဤနဲ့တွားနေရပေါ့ဗျာလှဲစီနေတော့မှရွာသားကြီးတယောက်ကဘိုးတော်စကားဆိုရဲဗျဘိုးတော်ဟိုလေဘိုးတော်လာမကြိုခင်လေးပဲလေရွာဘွားကနေငါဆိုးတကောင်ပြန်သွားပြီးပြီးတော့မကြခင်မှာကလေးတယောက်ဆုံနေဗျငါဆိုးတကောင်အော်တိုင်းကျုပ်တို့ရွာကလေးတယောက်ဆုံပါနေရတာပါပဲဗျာကလေးတွေရောနာမကျန်းဖြစ်နေရရှိလားအကောင်းကြီးတွေပါဗျာငှဆိုးអော်ပြီးဆိုတာနဲ့ကလေးကတက်မတက်ချက်မတက်អော်ငိုរត់တာပဲပြီးရနဲ့အကောင်းရနဲ့ချက်ချင်းဆုံးသွားတာကလေးကဘယ်နဲ့နည်းအွှဲရည်လဲဗျတုံးနဲ့អောက်တွေပါပို့တော့အေးတော့ထူးဆန်းနေပြီကဲကျုပ်တို့ခင်ဗျားတို့ရွာရဲ့တင်ញိုင်းနာမှာချပေးခဲ့ဗျာလောက်ဆရာရှာတခါလဲလောက်ကြတာပေါ့ပြီးတော့ခင်ဗျားတို့ပြန်ပြီးတော့ဘိုးတော်ကအဲ့လိုပြောတော့ချုပ်ဖြင့်လန့်လိုက်တာဗျာတကောင်ရန်အချင်းကြီးကိုတင်ញိုင်းကိုချခဲ့ဆိုပါလားဘိုးတော်အဲ့လိုပြောတော့ကြေအောင်တက်တဲ့အောင်မှာလှဲမောင်းနေရဲ့ရွာသားကြီးကဘိုးတော်လှဲ့ကြည့်ရဲ့ဗျပြီးတော့အတုံအာနာဟန်နဲ့ဟိုဘိုးတော်ဟိုမနက်ဖန်မာလေးအေးအေးဆေးဆေးလူအသက်တချောင်းအေးအေးဆေးဆေးနဲ့အဆုံးခံနိုင်လားဘိုးတော်အဲ့လိုပြောတော့လှဲသမားကြီးလည်းဘာမှထမပြောတော့ဘိုးတော်ဆိုင်ကလူကန့်နိုင်ကြီးပါဗျာတကယ်တော့လေရထားပေါ်မှာလည်းပြဿနာကြီးတက်လိုက်သေးတာသူတို့ဘာသာသူတို့အယူကိုထွက်ရပါလို့ပြောနေတာသူနဲ့ဘာဆိုင်နာမတ်လို့ရှာဟုတ်ရှည်လို့ကျုပ်ကတွေးနေတာလှဲစီရင်တဲ့ခဏနေတော့ဘိုးတော်ကချောင်းတစ်ချက်ဟန်ပြီးကျုပ်ကိုစကားဆိုလာရစနေကိုနဲ့မဆိုင်ဘူးဆိုတာဘယ်အရာမှမရှိဘူးကွာမှတ်ထားဗျာဟိုကျုပ်ဘာပြောလို့လဲမှတ်ထားကွာမဟုတ်တာမဟုတ်ဘူးလို့ပြောရရမယ်မင်းပြောလိုက်လို့မဟုတ်တာအဟုတ်ထင်နေတဲ့သူတွေထဲမှာအမြင်မှန်ရသွားတဲ့သူတွေလည်းရှိနိုင်တာပဲအဲ့တော့မှဘိုးတော်ကကျုပ်စိတ်ထဲကတွေးနေရတယ်သိနေရဆိုတာကျုပ်ကသတိထားမိရောတာသူပြောတာလည်းဟုတ်တာပဲဗျဘင်းနေအယူအမြားထွက်ရပေါက်ကိုရောဆိုပဲလူတွေနဲ့လည်းတကယ်မလွယ်ပါဘူးဗျာအဲ့လိုနဲ့လှဲလေးရလဲရွာအဝင်မှာရက်လိုက်တယ်ပြီးတော့ချောင်းရွယ်တွေအုပ်ဆိုင်နေတဲ့နေရာကိုရွာသားကြီးတစ်ယောက်ကတံမီးနဲ့ထိုးပြပြီးတော့စကားဆိုလိုက်ဘိုးတော်ဒါကျုပ်တို့ရွာရဲ့တင်ញိုင်းပဲဇေယလေးတော့ရှိတယ်ဘိုးတော်တို့တံမီးမပါလိုက်တံမီးတစ်လက်ယူထားပါလားဟုတ်ကဲ့ကျုပ်ကိုပေးကျုပ်ယူထားမယ်ဘိုးတော်လည်းဘာစကားမှပြန်မပြောခင်မှာကျုပ်ကရွာသားကြီးကံပြီးတံမီးကိုယူထားလိုက်တယ်ပြီးတော့လှဲရရက်ပြီးတော့ကျုပ်နဲ့ဘိုးတော်လည်းလှဲပွားနေဆင်းလိုက်တယ်အဲ့ဒီအချိန်မှာကျုပ်တို့ရဲ့ခေါင်းမွားနေငှက်ဆိုးတကောင်အော်ပြီးရွာလေးကိုပြန်သွားရဲ့ဗျအဲ့ငှက်ဆိုးရွာလေးပြန်သွားတော့ကြည့်ပြီးရွာသားကြီးတစ်ယောက်ကအထိတ်တလန့်ဖြစ်နေအဲ့တော့ဒီဘိုးတော်ကသူတို့ရွာထဲဝင်ခိုင်းလိုက်တယ်။ကဲခမရတို့ပြန်ကြတော့ခမရတို့ပြောပုံအရဆိုရင်အခုငှက်ဆိုးကရွာဘွားနေဖြစ်ပြန်သွားတယ်ဆိုတော့ကလေးတယောက်ထပ်ပြီးသိမ့်မယ်ဆိုတဲ့သဘောပေါ့ဟုတ်လား။ဟုတ်ပါတယ်ဘိုးတော်။ဒီညကလေးတယောက်မသိရင်အကုန်လုံးအဆင်ပြေမဟုတ်လား။ဟုတ်ပါတယ်။ကဲကဲပြန်ကြတော့အိမ်မှာအေးအေးဆေးဆေးနားကြပြီးတော့ဘိုးတော်ကပြန်ခိုင်းလိုက်တော့ရွာသားနှစ်ယောက်ကလည်းလှဲမောက်ပြီးတော့ရွာထဲကိုဝင်သွားတယ်ဗျ။ကျုံနဲ့ဘိုးတော်ကလည်းတင်းကြိုင်းနဲ့မလန့်မကန်ဆေးရောက်သွားတာပေါ့ဗျာ။ဇဲကလည်းပြန်စည်းနေပါပြီ။တိုင်နေရလေဘဲကမြင်းမသာလက်နဲ့ခုတ်ထားလည်းမသိပါဘူးကျုပ်တို့လူတွေရဲ့လက်ကမြင်းချက်ကတော့ရောမျိုးအတူတူပါပဲဗျာသူ့အလိုလိုနေတဲ့တိုင်အောင်တော့ဒါနဲ့ထစ်သွားသေးတာသူကလည်းဇေယျကိုတမီးနဲ့လိုက်ထိုးကြည့်ပြီးစိတ်ထဲကနေဇေယျကိုဖျက်လို့ဖျက်စီးလုပ်တဲ့ကောင်တွေချိန်ဆနေရပါဗျာဘိုးတော်ကတော့ကိုလေးကိုဝါတင်မလင်ကိုထိုင်ပြီးတော့ဇေယျကိုကြည့်သူကတော့တမီးကိုဟိုထိုးထီထိုးနေကြည့်ရပါဗျာနောက်တော့ဘိုးတော်ကစိတ်မရှိတော့ဘူးထင်ပါရဲ့ကျုပ်ရဲ့လက်ထက်ကတမီးကိုစက္ကနဲဆွေပြီးပိတ်လိုက်တယ်ပြီးတော့ပြန်ပြီးပြီးစကားပြောတယ်ဗျာမင်းလက်ကအငြင်းမနေတတ်တဲ့ကောင်ပဲကွာမီးမထိုးနဲ့မီးပိတ်ထားခဏနေငှက်ဆိုးကတင်းကြိုင်းပဲပြန်လိုက်ငါမီးထိုးဆိုထိုးလိုက်ကြာလာဟုတ်ဟုတ်ကျုပ်လည်းဘာမှမပြောတော့ဘဲနဲ့ဇေယျပေါ်မှာထိုင်နေရပေါ့ဘိုးတော်ကလည်းကိုင်းအောင်အဆက်မပြတ်ဝါနေရဗျကိုနတွေထွေးလိုက်ထထွားလိုက်နေဟုတ်နေရပဲနည်းနည်းကြတော့ကျုပ်ကိုစကားပြောတယ်ဗျဟေးစနေငါ့ရဲ့ထဲမှာကိုင်းအစ်ပါတယ်ကိုင်းရပေးတော့အမှန်ပါဗျဘိုးတော်ကိုင်းစားတာလွန်နေတော့မင်းကဒါလေးအောင်မလုပ်ပေးချင်ဘူးလားမဟုတ်ပါဘူးဗျာကိုင်းရတာဘာများပင်မနာမှန်လို့အေးအဲ့ဒါဆိုလဲရတော်တော်စကားများတဲ့ကောင်ကျုပ်တို့နှစ်ယောက်ကတော့အတော်အပေါက်လန်းနေတဲ့နေချက်ဗျာဟုတ်နေပါပဲကျုပ်ကကိုင်းကိုစမ်းပြီးတော့ရှာလိုက်ရတယ်မီးမထိုးနဲ့ပြောထားမှမဟုတ်လား
ကျုပ်လည်းကိုင်းနေရရှာပြီးတော့ဘိုးတော်ကတောင်းတာနဲ့ကျုပ်လည်းပေးလိုက်တယ်။ခဏနေတော့ဘိုးတော်ကတထွေးထွေးနဲ့ကိုင်းကိုထွေးထုတ်တာဗျ။ကျုပ်ကလည်းငော့ရောပဲ။ဟေးစနေမင်းငါ့တမင်လောက်တာမဟုတ်လား။ထုံးနေအပေါင်လိုက်ထည့်ပြလိုက်တာ။ဘိုးတော်မမြင်မဆန်းနဲ့ကိုင်းရရတာလေဗျ။ကိုင်းစားတဲ့ကောင်လည်းမဟုတ်ဘူး။ထုံးနေလားညလိုက်လဲကျုပ်ကဘလို့လို့သိမလဲ။ဘိုးတော်ပဲမင်းမဖွင့်နဲ့ဆိုကျုပ်လည်းမမြင်မဆန်းနဲ့ကိုင်းရရတာလေ။အေးအေးမင်းမမှားဘူးငါမှားတာငါမှားတာ။ဘိုးတော်ကကျုပ်ရဲ့လက်ထက်ကကိုင်းအိတ်ကိုစက်ကနေရှူပြီးတော့သူ့ဘာသာရနေခဏနေတော့ရွာရဲရခွေးတွေကဆူဆူဝါးဝါးဥပါလေရောကျုပ်လည်းကြောက်တာပေါ့ဗျအဲ့တော့ဘိုးတော်နာပို့ပြီးကတ်တာပေါ့ဘိုးတော်ကကြောက်ကတ်လာတော့တိတယ်ဗျဟျာစနေငါလည်းဇေယျပေါ်ကနေအပြည့်ထွက်ကြအောင်အဲ့လိုမတိုးနဲ့ဟာဟိုခွေးဦးတန်းရာကြောက်ရှာကြီးကိုဘိုးတော်ကကြောက်မနေနဲ့ဆရာတို့ကြောက်မှနေဒါလေးအောင်ကြောက်နေရလားတကယ်ကသူပြောမှဟုတ်တာကျုပ်ကလည်းကြောက်ချင်ကြောက်နေမကြောက်ချင်လည်းမကြောက်ဘူးခွေးရဦးနာစိုးရထိုင်နေဇယနာကိုရောက်လာပြီဗျကျုပ်လည်းကြောက်တာပေါ့ဗျာခွေးဦးတန်ကြီးကရိုးရိုးဥတာမဟုတ်ဘူးတခູ່ခູ່ကိုတွေ့လို့ဆွဆွဲကင်ကင်ယူဦးနာခွေးဦးတန်ကြီးကကျုပ်တို့ရဲ့ဇယနာရောက်တော့ရှက်သွားပြီဇယက်ပောက်တက်လာရဲ့ခြေတန်လုံးလိုဘာလို့လိုကြားတယ်ခဏနေတော့ကျုပ်တို့ကြော်ပြီးမိမကြီးတယောက်ဗျာစပင်းဖားလိုက်နဲ့တင်းကြိုင်းပတ်ကူသွားနေကြဲအောင်ဆိုရလဲလေညတအားမောင်နေတဲ့အချိန်ရိုးရိုးရိတ်ရိတ်တော့မြင်ရတာမဟုတ်လားအဲ့တော့မြင်တော့ဘိုးတော်ကရုတ်တရက်သူ့ဝါးနေတဲ့ကုန်းကိုထွေးထုတ်လိုက်ပြီဟေးမဖဲပါရစမ်းဟာဘိုးတော်မဖဲဝါဆိုပါလားကြားဖို့နေရာတော့ကြားပြီမမြင်မှုသေးဘူးအဲ့ဆိုထိုင်ရမဖဲဝါဆိုပါလားကျုပ်တို့ဘိုးတော်အာနာပြင်းချက်ပြရဆန်းဆိုတာနဲ့မဖဲဝါရမရဘူးဆက်သွားနေရဘိုးတော်အတန်ခတ်မှမှနဲ့ထပ်ပြောရဲဗျဟဲ့မဖဲဝါငါပြောနေရလေရဆန်းဆိုမဖဲဝါမရဘူးဗျတောက်ယူတော်မဆိုင်ဘူးဗျဘိုးတော်စိတ်တူသွားတာဗျသူ့ရဲ့လွေအကြီးကိုလေကျုပ်ဆီကနေတောင်းလိုက်ပြီးအထက်ကဘာထုတ်လိုက်တယ်မှမသိပါဘူးအဲ့အနဲ့ခတ်တိုးတိုးလေးမန်းပြီးတော့ပြက်လွတ်လိုက်တာမဖဲဝါကူမအယံတလက်လက်တောင်းနေမိကျိုးတွေကရစ်ပတ်ကုန်ရောပဲဘိုးတော်ရလည်းအစွမ်းကမသေးဘူးဆိုတာကျုပ်သိလိုက်ပြီပြီးတော့ဘိုးတော်ကအောင်းနိုင်သူတယောက်ပေါ်မှာအတန်ကြီးနဲ့မဖဲဝါကိုပြောတယ်ဗျမဖဲဝါငါရက်ဆိုတဲ့အချိန်မှာနေရက်လိုက်နေခုလိုနာမှာမဟုတ်ဘူးနှစ်တော်မိုက်ပါလားဘိုးတော်ကစကားပြောပြီးတော့မဖဲဝါကြီးကအတန်အဲ့ကြီးနဲ့စကားပြန်ပြောတယ်ဗျနေရက်ခိုင်းတာမဖဲဝါလေငါမဖဲဝါမှမဟုတ်တာငါနာမည်မိတန်းစိန်ဟဲ့ကျုပ်လည်းဘာပြောရမှန်းမသိဖြစ်သွားတယ်။ဘိုးတော်ကလည်းအတန်တူတူနဲ့ကျုပ်ကိုစကားပြောရဲဗျ။ဟာတိတ်မမြင်ရတော့ကိုခန္ဓာအနေထောက်ကြီးမဖဲဝါထင်သွားတာဟာမှားသွားတယ်။တော်တော်ဆိုးတဲ့ဘိုးတော်ပါဗျာ။တရဲမောင်တော်မှမှားပြီးတော့နာမည်ခေါ်ရတယ်လို့နာမည်မှားခေါ်ပြီးမရတော့သူကညာစိတ်တူရတယ်ရှိသေးတာ။ကျုပ်တို့ဘိုးတော်ကသူ့အမတော်သူသိသားဗျ။ချက်ချင်းပဲသူချုပ်ထားတာဖြီးပေးလိုက်တယ်။တရဲမောင်တော်တောင်းပန်လိုက်သေးတယ်။ပေးမိသားစိငါမှားသွားတယ်။နေဒီနားမှာယဉ်နေငါနဲ့မေးစရာရှိတယ်။ဘာမေးပါလဲမိငါချင်းမရှိဘူးနေရွာထဲဘာသွားလုပ်တာလဲငါဘာသာဘာသွားလုပ်လို့နေဘူးလားမိတန်းစိငါ့ကိုအားခံခြင်းနေရပဲဘိုးတော်ကပြန်ချုပ်ခိုင်းနေဗျပြီးတော့တခုခုကိုဆွဲတယ်လို့လှုပ်လိုက်တာမိတန်းစိဆိုတဲ့တရားမှာကျုပ်တို့နဲ့မလန့်မကန့်အောင်ရောက်လာနောက်တော့ဘိုးတော်ကအတန်ခက်ပြက်ပြက်နဲ့ထပ်မိတယ်မိတန်းစိနေရွာထဲဘာသွားလုပ်တာပြောစမ်းဟာငါအစာသွားရှာတာဟဲ့မိတန်းစိနေအစာဘာလဲငါကလေးတယောက်နဲ့မဝလို့နောက်တယောက်ထပ်လာခေါ်တာမိတန်းစိကလေးတွေတန်းနေနင်းလားဟုတ်တယ်အဲ့ချိန်မှာပဲငါဆိုးတကောင်ကကျဲလောင်စွာအုံမြီးပြီးတော့တင်းကြိုင်းဘက်စီကိုပြန်လာတယ်ဗျအဲ့အနဲ့ဘိုးတော်ကလည်းကျုပ်ရဲ့လက်ထက်ဓမီကိုယူပြီးတော့ငှက်ပြန်လာတဲ့နေရာကိုထိုးလိုက်တာအမလီဗျာဓမီအောင်အောင်ပါလေကလေးတယောက်ငှက်တကောင်ကခြိထားတာဗျကလေးလေးကတလူးလူးတလင်းလင်းနဲ့ငှက်ကြီးကလည်းဇီးကွက်လို့ငှက်ကြီးပဲဒါပေမဲ့လူမျက်နှာကြီးနေဗျအဲ့ချိန်မှာဘိုးတော်ကတောက်တစ်ချက်ခောက်ပြီးတော့သူ့ရဲ့လွယ်ထက်အလုံးလေးတလုံးထုတ်ပြီးငှက်ကြီးပြန်ပြီးပြစ်ထလိုက်တာဘိုးတော်ပြစ်လိုက်တာနဲ့အဲ့အလုံးလေးကရွှေအောင်လို့တောက်ပြီးတော့ငှက်ကြီးရဲ့ကောင်ထုတ်ချင်းဖောက်သွားတာအဲ့တော့မှငှက်ကြီးကလည်းကလေးကိုလွှတ်ချလိုက်တာကျုပ်ကလည်းလန့်သွားတော့ဗောဗျာကလေးလေးကအမြင်ကြီးကနေပြုတ်ကြတော့မယ်ဆိုပြီးတော့ဗောဘိုးတော်ကတော့အေးဆေးပဲဗျကလေးလေးကြာရတဲ့တခြားကိုဓမီနဲ့ထိုးထားတာကျုပ်အံ့ဩလွန်းလို့ဗောဗျာကလေးလေးကကျုပ်တို့ဇယက်နဲ့မလန့်မကန့်အောင်ကြာလာတာဗျအောက်ကြတာဘာမှမဖြစ်ဘူးတခက်ခက်နေအောင်ရည်နေသေးတယ်ဘိုးတော်ကကလေးလေးကိုခေါ်တယ်ဗျကလေးလာလာကလေးလေးရတယ်တခက်ခက်နေလာတာပြောဘိုးတော်အနာရောက်တော့ဘိုးတော်ကကျုပ်ကိုဓမီထိုးခိုင်းတယ်ပြီးတော့ကလေးကိုကောက်ချီတယ်ပြီးတော့စက်တောင်မှထိုးတယ်လို့မျိုးလုပ်ပြီးတော့ရွာထဲကိုလွှတ်လိုက်တာအဲကျုပ်တော်လန့်သွားတယ်ဘိုးတော်လည်းပြစ်လဲပြစ်လိုက်ရောကလေးကတခက်ခက်နေလေထဲမှာဝဲပြီးတော့ရွာထဲကိုပြောင်းဝင်သွားပါလေရောဗျအဲ့ဒီအချိန်ကျမှဘိုးတော်ကတက်ပြင်းချပြီစနေမင်းကလေးဝိညာဉ်ကိုမြင်နေရလားဗျာအဲ့ဒါဝိညာဉ်လားအေးလေမင်းကလေးဝိညာဉ်ကိုမြင်နေရလားမင်းကဝိညာဉ်တွေကိုမြင်နိုင်နေရပဲမမြင်နိုင်ပါဘူးဗျာအခုမှမြင်တာဘိုးတော်ကကျုပ်ရဲ့လက်ထက်ကဓမီကိုပြန်ယူပြီးကျုပ်ရဲ့မျက်နှာကိုထိုးကြည့်တယ်။ပြီးတော့ကျုပ်ရဲ့လက်ကိုကြည့်ပြီးဟျောင်းမိမျက်လုံးနာထုံးနေတာဘာဖြစ်တာလဲဟ။ဘိုးတော်ကိုင်းရပင်းနဲ့အိတ်ချင်လို့အမျက်နှာကိုပွတ်လိုက်မိတာ
ေးငါသုံးတဲ့ထုံတွေကြောင့်ပြရလောကမြင်နိုင်နေရတာဟာမြင်မြတ်တော့ပြစံတရမမီတိန်စိန်ကိုမြင်နေရတဲ့ငါအံ့ဩနေတာဒါကြောင့်ဦးသူကလည်းပေနေတဲ့ထုံတွေကိုတုတ်လိုက်ရောကျုပ်တို့ရှိမှကျူးတုတ်ခံထားတဲ့မိတန်းစိန်တရင်မှမမြင်ရတော့ဘူးနောက်တော့ဘိုးတော်ကကျုပ်မမြင်ရတဲ့မိတန်းစိန်တရင်မှငေါက်ငမ်းပြီးရိုက်ပုံနေရဗျကျုပ်သားအစောကဘိုးတော်ရဲ့ထုံးကြောင့်သာဒါတွေမြင်ရရင်ဘိုးတော်ကြီးကအယူကြီးတယောက်တည်းပြောဆိုနေတယ်ထင်မိမှာကျုပ်ထင်ပါတယ်မိတန်းဆိုင်ကိုတယောက်ယောက်လက်ထဲအပ်လိုက်ပုံပဲတင်းကြိုင်နဲ့ကြည့်ပြီးလှမ်းခေါ်နေပုံထောက်ရင်တော့လေကျုပ်လည်းမမြင်ရတော့တေချာတော့မသိဘူးပေါ့ဗျာအဲ့လိုနဲ့အချင်းရလဲနှစ်နာရီသုံးနာရီလောက်ဝန်းကျင်ရှိမယ်ထင်တာပဲဘိုးတော်ကလည်းထိုင်အားနေထားပြီးကျုပ်ကိုပြောတယ်ဗျကဲစနေရီအရောပြန်ကြစို့ကမနေ့အစောရထားနဲ့ပြန်ကြပေါ့မိုးလင်းလို့ရွာသားတွေငါတို့အတွင်းနာမည်ကြီးနေအောင်မယ်เอ้ยนำเมจีนี่งวยชาจินเนี่ยสิกก็ป๊อกละเลยกว่าเอ้อนำเมมจีอ่ะเปลี่ยนยาซูกว่าเอลุเนี่ยเว้ยจุตุเลยมูอ่ะไม่เล่นได้อยู่ฉีเลียนชอบพี่รอยาเนี่ยตลอดหลั่นเนี่ยบูราเลซีโตตั้วไล่จ่าราบ่อเปียโอเคบาชิทีนี้ติ๊นเสร็จไปตัวดิอไปเลียวนาเซียนอ่ะราปริตัตตุนี่เนี่ยตบอจาเนตัดเลยมั้ยลูกเหมี่ยวเลยมีบาดินาวเยตรีมาเลยจั่นชินี่ดีอไปซะเลยรีโกซินซะไม่เป็ดติ๊นเสร็จไปตามมาဖြစ်တဲ့အတွက်จมารีရဲ့ channel လေးကိုစောင့်မျှော်နာဆင်မို့လဲမမေ့ကြပါနဲ့ဦးเนาะနာဆင်အားပေးခဲ့ကြတဲ့ပရိသတ်တို့အထောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရစေရှင်